အကျွေနဲ့မိုးညာဘလို့ပတ်သက်နေလဲဆိုတာတေချာမသိပြီမဲ့ခွာရောသူတို့နှစ်ယောက်ကြားထဲမှာအစင်မပြေတဲ့ကိစ္စတွေအများကြီးရှိရယ်ဆိုတာတေချာရယ်ခွာတခုခုတော့မားနေပြီတင်နေဗျာချိန်နေလို့ပဲမားသလားကျွန်တော်ပဲမားတာလားတော့မသိဘူးအကူမပါပဲရေဘဲမှမဆောင်မင်းအခုလိုဟန်ဆောင်နေရတာရှောက်ဘူးလားကိုဘဝတန်းဟီဘဲနော်ဇာနေရအောင်အစင်ပြေလားအကျွေနဲ့မုံညာရဲ့ပြဿနာတွေထဲမှာဒီရင်နာရီကိစ္စပါကောင်းပါနိုင်တယ်အဲ့တော့ချင်းနေတဲ့ချောင်းတိမမကြီးရလေတခါမှလူမင်းပြောပြပါ